Hello, အားလုံးပဲမင်္ဂလာပါ။အဲခဏနေလို့ရှိရင် KIA ရိုက်ကွေးတစ်ခုသွားရမယ်။ဒီနေ့ရိုက်ကွေးမှာကြတော့ KIA presentation လုပ်မှာမဟုတ်ဘူး presentation လုပ်မှာမဟုတ်ဘူး K ဝင်ပြီးတော့တုံ့ဆောင်မှာမဟုတ်ဘူးပေါ့နော်။အဲဒီနေ့ကကြတော့ K တို့အစီအစဉ်နဲ့ရိုက်ကွေးလေးပါ။အဲအဲ့ဒီမှာ KIA ဒီကြော်ညာလေးအတွက်ပေါ့နော်။အဲဇညွန်လေး secret လေးနဲ့ management ဘိုင်းလေးပေါ့နော်။ဒီရိုက်ကွေးနေ့အတွက်ဒီ management ဘိုင်းလေးလည်းကြီးတောင်းပြပေးထားရတယ်ပေါ့နော်။ဆိုတော့အဲကေရိုစီစဉ်တဲ့ဒီကြော်ညာရိုက်ကူးရေးလေးကိုအဲဒီနေ့ရဲ့ KK ရဲ့ဒီနေ့တနေ့တာ vlog အနေနဲ့ကအဲ vlog လေးရိုက်သွားမယ်ပေါ့နော်။အဲဆိုတော့ဒီနေ့ရိုက်မဲ့ကြော်ညာလေးကကြတော့ Archie shampoo ရဲ့ Archie baby shower ရဲ့ပေါ့နော်။ဆိုတော့ရိုက်မဲ့သူကလည်းပဲ talent အကြတော့သုံးနဲ့သမီးလေးရဲ့သူနဲ့မိမိလုံးမဲ့သူရဲ့သားမိလေးနှစ်ယောက်ပုံစံရိုက်မှာပေါ့နော်။အဲဆိုတော့တောင်းဆုံးကြိုးစားပြီးရေးထားတယ်ပေါ့နော်အဲကြိုးစားပြီးတော့အစီအစဉ်ထားတယ်ပေါ့နော်အဲဆိုတော့ဒီနေ့တနေ့တာလုံးကိုဂေဘလော့လေးလောက်သွားမယ်စိတ်ဝင်စားရင်အဆုံးထိကြည့်ပေးပါလို့ကြားချင်ပါတယ်ရှင့်အဲအခုမနေ့9နာရီခွဲပေါ့နော်အဲခဏနေလို့ရှိရင်ဂေဟိုတယ်သွားမယ်ဒီနေ့ကကြတော့ဂေတို့တာမူယာဟိုတယ်တစ်ခုမှာအခန်းယူပြီးတော့ဂေတို့ရိုက်ကွေးလုံးမှာပေါ့နော်ဆိုတော့ဟိုတယ်ရောက်မှပြန်တွေ့မယ်တတမမေကိုရေလေးတိုက်လိုက်ပါအောင်တစ်ခေါက်ထက်ကရအောင်ပါဆမင်းသမီးရအချိုလေးတောက်မှာလားပြီးရင်ချိုးမယ်လေးတောက်မှာတဲ့အဲတောက်ဝဲအခုဘာကြောင်ညာရိုက်နေရလဲအချိအချိအချိအโอเคไอ้รอยืนชูเม